ခေတ္တပြောင်းမယ့်စီစဉ်နေပြန်လဲကြိုဆိုပါရရှင်ပရိသတ်တွေအားလုံးအတွက်ဒါရိုက်ထုတ်လွှင့်တင်ဆက်ပေးနေရပါဒီနေ့ပရိသတ်တွေအားလုံးအတွက်ပေးထားတဲ့ခေါင်းစဉ်လေးကတော့ကြံ့ခိုင်တဲ့အကြောင်းသားများဖြစ်ဖို့အတွက်လိုအပ်တဲ့အာဟာရဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါရရှင်အဲ့တော့ဖိတ်ခေါ်ထားတဲ့ special guest ဆီယမလေးရောက်နေပါပြီဟုတ်ကဲ့ပါအဲ့တော့ဆီယမကတော့လောင်းလို့အစီအစဉ်ကိုအမြင်ရန်ပေါ့နော်လာရောက်ပြီးတော့အာဟာရပိုင်းဆိုင်ရာပြပြနေကြဖြစ်ပါတယ်ဆီယမကတော့ New York ကဒါ Cornell University ရဲ့ Nutritional Specialist ဖြစ်တဲ့ဆီယမဒေါက်တာကင်မာရှင်ဖြစ်ပါတယ်ဆီယမပြန်လဲကြိုဆိုပါရရှင်မင်္ဂလာပါမင်္ဂလာပါဆရာမတို့တွေ့လာရင်အမြဲလှနေတာတကယ်အားကြရတဲ့လူတွေစီကဓာတ်ကူးသွားတာဖြစ်နေတာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာမအဲအရင်ဆုံးပေါ့နော်တည်ချင်တာကတော့ဒီကြက်ခိုင်နဲ့ចောင်းသူចောင်းသားတွေဖြစ်ဖို့အတွက်လိုအပ်တဲ့အာဟာရဆိုတဲ့ခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲအခုကလေးတွေဒါစာရေးစူးစမ်းကြရတယ်ပေါ့နော်အဲတော့စာရေးစူးစမ်းတဲ့အခါမှာမိဘတွေကတော့ကို့သားသမီးကိုထူးချွန်ထက်မြက်တဲ့သားသမီးတယောက်ဖြစ်စေချင်တယ်ပညာရေးဘက်မှာဆိုရင်ဘလောက်ပဲငွေကြေးအကုန်ကြခံရခံရပေါ့နော်မိဘတွေကအထောက်ပံ့နေအများကြီးပေးတယ်ဒါပေမဲ့ចောင်းသားတွေဘက်ကနေပြောစာစူးစမ်းတဲ့အပြင်တို့အာဟာရပြည့်ဝပြီးတော့ကျန်းမာခန္ဓာကိုယ်ရှိဖို့အတွက်လည်းလိုအပ်သေးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျန်းမာရေးကចောင်းသားចောင်းသူတွေအတွက်ဘယ်လောက်ထိအရေးကြီးလဲသူတို့ရဲ့ဒီចောင်းစင်အတွက်ကိုဘယ်လောက်ထိအထောက်ပံ့ပေးနိုင်လဲပေါ့နော်အဲ့ဒါလေးအရင်ဆုံးပြပြပေးပါဆရာမကျေးဇူးပဲတမီးရဲ့ဘာလို့လဲဆိုတော့မနေ့ကဆိုလို့ရှိရင်စမတို့ရဲ့ဆယ်တန်းပေါ့နော်ဟိုဒီမှာတော့တက္ကသိုလ်ဝင်စာမေးပွဲလို့ခေါ်တယ်လေမနေ့ကဆိုလို့ရှိရင်စာပြီးဖြေရတော့မှာအဲ့တော့ဒီစာမွေးယူစာဖြေဖို့အတွက်အင်တိုက်အားတိုက်ကြိုးစားနေကြတဲ့တားငယ်တမီးငယ်တွေပေါ့နော်မြန်မာပြည်တစ်ခုလုံးမှာရှိရတိုင်းနယ်ပြည်နယ်14ခုလုံးကမနေ့ကဆယ်တန်းစာမွေးစာချိန်မဲ့တားငယ်တမီးတွေအကုန်လုံးသူတို့နဲ့အနီးကပ်ပြုစုနေကြတဲ့မိခင်တွေပေါ့နော်မိခင်တွေဖခင်တွေပေါ့နောက်ပြီးလို့ရှိရင်သူတို့နဲ့အတူနဲ့ဆက်စမတွေပေါ့ဒီအာဟာရနဲ့ပတ်သက်ပြီးတော့ဘလောက်ထိစောင်းမွေးဖြစ်မဲ့ကျောင်းသားတယောက်ကကျန်းမာရေးနဲ့ညီညွတ်ဖို့အာဟာရဘလောက်ပြည့်ဝအောင်လိုအပ်တယ်လဲဘလို့အာဟာရတွေစားသင့်လဲဆိုတော့တကယ့်အချိန်ကောင်းလေးပေါ့နော်ဆက်မလည်းအယံဝန်တာဒါလေးကိုပြောပြချင်နေတာဘာဖြစ်လို့လဲဆိုတော့သမီးခွန်းကပြောသူတို့ပေါ့တစင်ပြောသူတို့ပေါ့ဆက်မတို့ညီမပြီးမှာမိဘတွေကနေပြီးတော့ဒီဆယ်တန်းစောင်းမွေးပွဲဆိုတာဘဝတစ်ခုလုံးကိုအဆုံးဖြတ်ပြီးတော့မဲ့စောင်းမွေးပွဲလို့ထင်ထားကြတာဒီကနေမှကိုသားသမီးကိုဆောင်းဝင်ဖြစ်ခြင်းနဲ့အင်ဂျင်နီယာဖြစ်ခြင်းနဲ့ရှင်းနေဖြစ်ခြင်းနဲ့ဒီလိုမျိုးရင်ပန်းချက်တင်နေတာသမီးတို့အယမ်းလေစိတ်လောဘတွေပူပြီးတော့အာပိတ်မှုတွေမှာလွဲချော်နေတတ်ကြတယ်အထူးသဖြင့်ဘလို့ဖြစ်လဲဆိုတော့ကလေးတွေကကျန်းမာရေးနဲ့ညီညွတ်ဖို့အတွက်သူကတောင်းတောင်းပြီးနေရမယ်အဲ့တော့တစ်နှစ်ပတ်လုံးစားတွေကိုအကျွေးထားမဲ့အစားပုံမှန်လေ့ကျင့်လာခဲ့တဲ့ရှိသူတို့ပုံမှန်မလေ့ကျင့်လာတဲ့ကလေးတွေကဒီလိုစောင်းမွေးနေတဲ့ရက်တွေမှာအယမ်းကိုစိတ်လောက်ရှာတတ်ကြတယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့နံပါတ်1ကကြတော့အဲ့ဒီစားတွေဒီညညလုံးပေါက်ပြီးအောင်ကျက်မယ်ဆိုတဲ့အလေ့ကျင့်ဖြစ်သွားတယ်အဲ့တော့ညလုံးပေါက်ပြီးအောင်လေ့ကျင့်ကျက်ဖို့အတွက်စားတွေကအများကြီးညလုံးပေါက်မပြီးပြီးအောင်ကျက်တော့ရင်တွေကပူလာမယ်စိတ်တွေလှုပ်ရှားလာမယ်တချို့ယောက်ျားလေးတွေဆိုရင်ဘောင်းမီတို့နဲ့အင်းကြီးစွတ်ကြတာမဝင်နိုင်အောင်စွတ်ကြကိုချုပ်ပြီးတော့ပခုံးမော်တင်တဲ့အစင်တီအဲ့လိုဖြစ်ကုန်တယ်အဲ့ဒီတော့အရင်အရေးကြီးတဲ့ယာတိတို့ကလည်းပူပြင်းလာတယ်အစားအသောက်ကလည်းစနစ်ကျအောင်မစားဘူးနောက်ပြီးလို့ဒီကျမ်းမာရင်ညညို့အောင်တသက်လုံးကဘဝတစ်ချောင်းတစ်နှစ်လုံးပေါ့နော်မပြုစုခဲ့တော့ဒီနောက်ဆုံးရက်ကျမှာအတင်းဖိခံလိုက်သလိုဖြစ်တော့စိတ်ပိုင်းဆိုင်ရာတွေအဲ့ဒီအချိန်မှာအရန်ကြဆင်းသွားတတ်တယ်နောက်ပြီးအုံနောက်ပိုင်းဆိုင်ရာနဲ့ပတ်သက်လို့တယ်လူကအစားအသောက်ကကျမတို့အများအားဆွံ့ရွေးသလိုပေါ့ဒီအာဟာရကြီးကခန္ဓာကိုယ်ဖွံ့ဖြိုးစေတာလေခန္ဓာကိုယ်ရဲ့အစိပ်ပိုင်းတွေဖွံ့ဖြိုးတိုးတက်ဖို့ဆိုတာကျမတို့အစားအသောက်နဲ့ဆိုင်တာအဲ့တော့ကျမတို့ကအစားကိုစနစ်တကျမစားခဲ့တော့ခန္ဓာကိုယ်ဖွံ့ဖြိုးတိုးတက်မှုတွေကတစ်ခုနဲ့တစ်ခုကနှောင့်နှေးနေမယ်ချွေယွင်းနေမယ်အဲ့တော့အထူးသဖြင့်ကျမတို့ကဒီရက်တွေမှာဒီလေလာမှတ်သားလိုက်တဲ့စာလေးတွေအကုန်လုံးစာမေးပွဲခန်းထဲမှာပြန်ပြီးတော့မှတ်မိနေဖို့အတွက်အုံနောက်ကလမ်းဆန်းနေရမယ်။လူကခန္ဓာကိုယ် physically strong ကျန်းမာနေရမယ်။အထူးသဖြင့်ကျမတို့အမြဲပြောတဲ့အာယုံစူးစိုက်မှုကောင်းအောင်တန်တတ်မချို့တဲ့စရာဒီရက်မှာနော်။အဲ့တော့အမြဲအားရအောင်ပြောမယ်ဆိုရင်အဲ့တော့ဒီရက်မျိုးမှာလုံးဝအာယုံစူးစိုက်မှုကောင်းမှကိုယ်လေလာမှတ်သားထားတဲ့စာတွေအကုန်လုံးကစာမေးပွဲခန်းထဲမှာမှတ်မိမယ်။အဲ့တော့နံပါတ်1တန်တတ်မချို့တဲ့ဖို့အတွက်အရန်အရေးကြီးတယ်။တန်တတ်ကြော်ဝတဲ့အစားအစာတွေကိုဟိုသားတို့သမီးတို့အနေနဲ့စားသင့်သလိုအနည်းကပ်နေမိခင်နေနေနေရလေမိဘမိဘတွေပေါ့နော်ကလေးတို့ဒီလိုမျိုးတန်တက်ကြွားရတဲ့အစားအစာနောက်တစ်ခုကအသားဓာတ်ဟုတ်ကဲ့အသားဓာတ်ဓမ္မသားလေးအုံနောက်ဖွင့်ပြိုးမှုအုံနောက်ညံရေကောင်းမှုပြီးလို့ရှိရင်ဒီအုံနောက်ကမှတ်မိနိုင်မှုအာယုံစူးစိုက်မှုတွေကောင်းဖို့အတွက်အဲ့တော့တန်တက်ဒီအသားဓာတ်ဒီကြွားရတဲ့အစားအစာတွေကိုတာငယ်သမီးငယ်တို့ဂရုစိုက်ပြီးကြွေးပေးသင့်တယ်ဒါကတော့ကျမတို့ကဆယ်တန်းစာမေးပွဲကြီးဦးစားပေးပြီးပြောတာပေါ့နော်တက္ကသိုလ်စာမေးပွဲတွေမြန်မာတပြည်လုံးတိုင်းနဲ့ပြည်နယ်14ခုမှာရှိတဲ့တက္ကသိုလ်တွေကကလေးတွေကလည်းဒီနေ့တနင်္လာနေ့မနေ့ကနေစပြီးစာမေးပွဲတွေဖြေနေကြရပြီအဲ့တော့ဒီစာမေးပွဲဖြေနေတဲ့ကလေးတွေလည်းအခုတက္ကသိုလ်ဝင်တော့မယ်ဖြေမယ်ကလေးတွေနဲ့နီးတူပဲသူ့ရဲ့အဟာရတွေလုံလောက်အောင်မျှတအောင်စားဖို့ကျန်းမာရေးနဲ့ညီညွတ်ပြီးတော့တကယ့်ကိုကြံ့ခိုင်ထမြက်တဲ့ခန္ဓာကိုယ်လေးတွေတန်ဆွမ်းပြီးတော့အုံနောက်ညံဖွံ့ဖြိုးမှုအာယုံစူးစိုက်မှုတွေကောင်းပြီးတော့လေလာမှတ်သားထားတဲ့စာလေးတွေကိုဖြေရမယ်ဇာမွေးခန်းထဲမှာဘာမှမေ့သွားတာမရှိဘဲနဲ့ဖြေနိုင်အောင်အရန်အရေးကြီးတယ်အဲ့တော့တန်တမီလေးတွေကိုယ်တိုင်လည်းပြုစုစောင့်ရှောက်ဖို့အရေးကြီးသလိုသူတို့နဲ့အတူနေတဲ့မိဘတွေအနေနဲ့ရလဲကလေးကိုညာလုံးပေါက်စာတွေကအပီးကျရမှာဆိုပြီးတော့ညာလုံးပေါက်မအိပ်စေမဲ့coffee in ပါတဲ့ဟာတွေတောက်ခိုင်းတာမျိုးတို့เนาะပြီးလို့ရှိရင်ဒီအစီတွေအချိုတွေအငံတွေပါတဲ့အလွယ်လောက်ထားတဲ့ပစ္စည်းတွေ
အဲ့လိုလိုက်ပြီးကျွေးတာအဲ့လိုလိုက်ပြီးကျွေးတာစားခြင်းလေအဲ့ဒီတော့နောက်ဆက်တွဲရဘာဖြစ်သွားမလဲဆိုလက်တလုံးခံစားမှာဒီဆောင်မွေးဖြေရမယ့်ခုနှစ်ရက်ကလေးမှာတောင်မှာဒီလိုလေးမဆောင်စည်းနိုင်ဘူးဆိုရင်ဘဝတစ်လျှောက်လုံးအတွက် behavior လို့ခေါ်တယ်eating lifestyle ကပါသွားတော့မှာအဲ့တော့သမီးလေးတယောက်ပဲစိုးစိုးကစမ်းနေပြောတယ်ဒီဆောင်မွေးရက်မှာညာလုံးပေါက်စားပြီးအောင်ကျဖို့ဆိုပြီးတော့ coffee တောင်းရင်တောင်းရင်ねကော်ဖီဆွဲသွားတယ်အဲ့ခုနက3-in-1-4-in-1နေပေါ့နော်သမီးအားကြောင့်မို့လို့စမတို့ရဲ့ဒီ eating habit လို့ခေါ်တယ်စားသုံးမှုနည်းစနစ်ကဒီလိုဆောင်မွေးဖြေမဲ့ခုနှစ်ရက်ကလေးမှာ ခုနလိုမျိုးအစင်စားတော့ခောက်ဆွဲထုတ်တွေမစားတော့ဘူးကော်ဖီမစ်တွေကိုမလုပ်တော့ဘူးကျမရင်ညွညွတဲခုနငါပြောသေးစားမယ်ဒင်ဂျင်လေးတစ်ခွက်တောက်မယ်အစီတွေအစံတွေစားမယ်ခုနအသီးရွက်တွေစားမယ်အနာကိုပြေဝအောင်ဖြည့်ဆွေးထားပြီးတော့စားတွေကိုလေ့လာကြက်မှတ်မယ်ပြီးလို့ရှိရင်ခုနကိုကျမ်းမလှူရှာမှုကလည်းအရန်ရေးကြည့်ရလေအဲ့တော့အစားအသောက်စားရုံနဲ့လည်းမလုံလောက်ဘူးအဲ့တော့စားတွေပဲမထားနိုင်ထိုင်ကျက
ตู้เย่มั่นနိုင်เนี่ยมั่นใหญ่ซ้วนทุกขณะโกเย่สู้อยู่နိုင်มุซ้วนอ่าไอ้ดิปอมามุติပြီးတော့ကလေးကိုအားရပြည့်အောင်ကျွေးပေးရမယ်အဲ့တော့ဒီရက်တွေမှာခုနလိုမျိုးပေါ့အစီများတဲ့ဟာအချိုများတဲ့ဟာအငံများတဲ့ဟိုစားသုံးကုန်ပစ္စည်းတွေအတင်စားသုံးပစ္စည်းတွေပေါ့เนาะပြီးလို့ရှင်ခုနညာလုံးပေါက်အိတ်မပြောပဲနဲ့လမ်းနေစီမဲ့ခုနအရည်တွေပေါ့เนาะအချိုရည်တွေညာလုံးပေါက်တောက်မဲ့ကဖိအင်းအများကြီးပါတဲ့ဟာတွေတောက်မဲ့ဆိုရင်အဲ့ဒီခန္ဓာကိုယ်လေးကအဲ့ဒီတည်ငါကတော့လမ်းကော့သွားလိမ့်မယ်ပြီးရင် तू ဟာ down ဆိုပြီး0 ထိ energy ပြန်ကျသွားတဲ့အချိန်မှာကိုယ်ခန္ဓာကိုယ်ရဲ့ပုံမှန်ရှိတဲ့ energy စွမ်းအင်တွေပါလုံးဝပါစားကုန်ဆုံးသွားလိမ့်မယ်အဲ့တော့ခန္ဓာကိုယ်ရဲ့ဘဝတာတသက်လုံးကျန်းမာနေဖို့အတွက်ဒီလိုစမှုပွဲဖြစ်တဲ့6ရက်9ရက်ကလေးမှာစူးစမ်းပြီးကြည့်ရင်ကျမတို့တရားထိုင်တယ်လို့ပေါ့အဲ့တော့ဆိုရင်ဘဝအတွက်ကောင်းတဲ့ practice တွေတခုပေါ့နော်လေ့ကျင့်တွေတခုရသွားမယ်အဲ့လိုမဟုတ်ဘဲနဲ့စန့်ကျင်ဘက်နီးနဲ့ဒီ6ရက်ကလေးပဲဘာမှမဖြစ်ပါဘူးအမလီတညခေါက်ဆွဲတထုပ်တောက်လိုက်တညကို coffee mix တထုပ်တောက်လိုက်ဆိုရင်ဘဝတစ်လျှောက်လုံးအတွက်အဲ့ဒီ behavior ကြီးပေါ့เนาะအဲ့ဒီအလင့်ကျေစိုးရပါသွားလိမ့်မယ်ဒါကြောင့်မို့လို့စောင်းမဖြစ်မဲ့တားငယ်သမီးကန်လေးတွေသူရဲ့အဟာရအတွက်เนาะအကျန်းမာရေးအတွက်အဟာရကိုလုံလောက်အောင်စားသင့်သလိုအိတ်ရေးကိုလည်းဝအောင်အိတ်ဖို့လိုအပ်တယ်ပြီးရင်ခန္ဓာကိုယ်လှုပ်ရှားမှုလေးရလည်းလှုပ်ရှားနေဖို့လိုအပ်တယ်အဲ့တော့တားငယ်သမီးလေးတွေကိုကိုတိုင်းဂူးဆိုင်ဖို့လိုသလိုအနီးကပ်နေတယ်မိခင်နေအနေနဲ့လည်းကိုသားသမီးတွေကို push မပေးပါနဲ့အရင်သူတို့ရဲ့မှတ်နိုင်တဲ့လောက်ပဲမှတ်ပါစေလေးလံနိုင်တဲ့လောက်မှတ်ပါစေလောဘမကြီးပါနဲ့ပေါ့เนาะနောက်ဆုံးကြလို့ရှင်ကလေးအတွက်ကောင်းချိုးတဲ့စိုးကျူးတွေများတတ်ပါတယ်လို့ဆမပြောချင်ပါတယ်ဟုတ်ကဲ့ပါဆမဟိုစာမေးပွဲနီးပြီဆိုလို့ရှိရင်အဓိကတော့မနေ့စာလွတ်တက်တာပေါ့နော်မနေ့ဆိုရင်နိုးရင်မစားနိုင်တော့ရင်းနေရပြည့်နေပြီပေါ့နော်အဲ့တော့ဟိုစာမေးပွဲကလည်းမကြခင်မဲ့သွားဖြည့်ရအောင်မယ်ဟိုဘိုက်ထဲမှာအစာတွေအများကြီးနဲ့အပြည့်ကြီးပေါ့အများကြီးစားရဖို့လည်းခက်တယ်ဒါကိုကိုတိုင်းဖြည့်တော့လဲနော်ဟိုအစားသောက်မနေ့ဆိုမစားနိုင်တော့ဘူးလေနော်ညတော့မှညိုချချင်တော့ပြန်ပြီးတော့ကန်ထုတ်ချင်တယ်လို့ဖြစ်နေတာဖြစ်နေတာဆိုတော့ဆမအသမီးတို့စာမေးပွဲသွားပြီးတော့ဖြည့်တော့မယ်မနေ့မိုးနေ့သွားဖြည့်တော့မယ်ဆိုတော့အဲမောင်လေးညီမလေးတွေအတွက်ကိုမနေ့စာလေးပြည့်ပြည့်ဟောဘယ်လိုလေးပြင်ဆင်ပေးလိုက်တဲ့လဲဆမဆရာရန်ကုန်ကောင်းတဲ့မိကုံးလေးပဲတမီးဘာဖြစ်လို့လဲဆိုတော့ကျမတို့လည်းဒီလိုငယ်ရဘဝတက်လာတာလေအဲတော့ဆောင်ဝဲဖြေရမယ်ဆိုလို့ရှိရင်ညာလုံးကအိတ်မပြောတဲ့အခါမျိုးနော်စားရရရနေတာနဲ့အကုန်မှမှတ်မိပါမလားမလည်းပြန်ဆောင်ဝဲကန်တဲ့မှာဆိုစိတ်ပူလာပေါ့နော်စိတ်ပူလာစိတ်ပူလာအဲစိတ်ပူလာတကနောက်တစ်ခုကကျကိုကဂုံတူကလည်းထွက်ချင်းအဲ့လိုမျိုးဆယ်နှစ်ပြည့်မဲ့လို့ဆိုဆရာဝန်ရဲ့အမှတ်တီးလဲမှီးချင်းမိဘကိုလည်းအဲ့လိုမျိုးပေါ့နော်ဆရာနာတွေဖြိုဝါပေးစေချင်းအဲ့ဒီခါကျအဲ့လိုစိတ်ပူမှုတွေနဲ့ပဲအိတ်မပြောတော့အိမ်မပြောတော့မနေ့ကျတော့နိုးသွားတော့အဲ့အားထဲမှာတော့ခုန9နာရီသုံးမှ8နာရီတုံးလုံးလှဲနေလိုက်တာပဲဒါပေမဲ့နှစ်နှစ်ချက်ချက်အိမ်မပြောခဲ့ဘူးအဲ့တော့နှစ်နှစ်ချက်ချက်အိမ်မပြောခြင်းကနောက်ဆက်တွေ့ရအိမ်အားနိုးတော့ဘာလဲဆိုဘိုက်ကတိတ်မစားတော့ဟုတ်နှစ်နှစ်ချက်ချက်လည်းအိမ်မပြောတော့သူ့ရဲ့အစာချေမှုတော့ပေါ့နော်နောက်တစ်ခုကကြာခန္ဓာကိုယ်ရဲ့ဒီဖွဲ့စည်းမှုပေါ့နော်ဒါဒီအကုန်လုံးကသူ့မှာနဲ့သူအံဝင်ခွင့်ချဖြစ်မနေတော့ဖြစ်မနေတော့စိတ်ပူတာကနေပြီးတော့နောက်ဆက်တွေ့ရကြတော့အစာအတောင်မစားကြတော့ဟုတ်အဲ့ဒါကြောင့်မို့လို့တားငယ်သူမိငယ်တို့အစာအတောင်မနေ့ breakfast ကိုစားဖို့အတွက်စိတ်မပူပါနဲ့ညကိုလွတ်လပ်လပ်ဟိုနှစ်နှစ်ချက်ချက်ပေါ့နော်စိတ်ကိုပေါ့ပါပါနဲ့ဒီစာဒီစာဒီလောက်ရသလောက်တော့ရပြီဆိုဒုံဒုံချပြီးတော့နှိမ့်ချချအိတ်မယ်ကောင်းဆုံးမှဘာလဲဆိုတော့ဒီကိုဟာဗုဒ္ဓဘာသာတိုင်းပြည်လေဖြစ်တော့တားငယ်သမီးကလေးတို့ဒီအချိန်မျိုးမှာပေါ့နော်ဟိုလိုဟိုဖျားတရားလေးတော့ပေါ့နော်အဲ့လိုမျိုးအာယုံဆူဆိုင်တာပေါ့တွားပြီးတော့ဟိုစာရောမကြက်ဖဲနဲ့ဖျားရှိမှထိုင်ပြီးတော့ရွတ်ဖန်နေတာမျိုးလိုလေဆောင်းမွေးအောင်ပါစေဂုံထွက်ပါစေဆိုတာတဲ့အဲ့တော့ကံဆိုတာတော့အလုတ်ပဲလေသမီးရဲ့အဲ့တော့ကိုစာကြိုးစားရင်ကိုဆောင်းမွေးအောင်မယ်ကံကောင်းနေဆိုတာတော့တခုပေါ့နော်အဲ့တော့ကောင်းစေခြင်းရောကိုကဒီလိုကံလေးလဲကောင်းအောင်လို့ကိုကကိုယ့်ရဲ့ဖျားတရားလည်းလုတ်
မယ်နောက်ပြီးလို့ရှိရင်ထက်မြက်တဲ့ညံလေးကူနေပို့ကလူကခန္ဓာကိုယ်ကျမ်းမာတန်ဆွမ်းနေပို့လို့ရတယ်အဲ့တော့ထက်မြက်တဲ့ညံကူပြီးတော့လုံလဝိရိယနဲ့ကြိုးစားရင်ကျွန်တော်တို့ဗုဒ္ဓဘာသာကဉာဏ်ဝိရိယဆိုတော့အဲ့သုံးခုနဲ့ဆိုရင်ကိုယ့်ရဲ့ရည်မှန်းချက်ပန်တိုင်းလူတိုင်းရောက်တယ်အဲ့ဒီတွေဘဲမှသွေးလီဘဲသွားစရာအကြောင်းမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့မနေ့ breakfast ကိုမနေ့စာစားမဲ့တရေစာကိုမလွတ်ရလေအောင်ကိုကအဲ့လိုအေးအာနိုးမှအေးဘွားအိတ်ပဲအေးအာနိုးလာလို့ရှိရင်ဒီမနေ့ပုံမှန်ဆိုရင်ဘာစားမလဲဆောင်းမွေးရက်မှာကိုကပုံမှန်ဆိုရင်မနေ့အေးအာနိုးရင်စမူစာတွေစားမယ်ကော်ပြန်လိပ်တွေစားမယ်ဟိုစီနဲ့နှစ်ကျော်ထားတဲ့ဟိုအီကြကွေးချောင်းကြီးတွေစားမယ်လွယ်လွယ်နဲ့ဒီဟိုထက်တရားပဲပလာတာတွေစားမယ်ဆိုရင်စစောကစမပြောသလိုအစီတွေအချိုးတွေအငန်းတွေနှစ်နေတော့ဘာဖြစ်သွားလဲလူကြီးကထုံထိုင်းသွားတယ်ခန္ဓာကိုယ်လိုတာတဲ့ပို့တော့အုံနောက်ကိုတည်င်းပုံမှုတွေနေသွားတယ်အဲ့တော့ကလေးတွေဆိုရင်မနေ့ဆိုရင်လည်းသူ့ရဲ့အဟာပြည့်ခုနထမင်းကျော်စားတတ်တဲ့ကလေးဆိုရင်လည်းထမင်းကျော်လေးမွေးငါစားတဲ့မွေးငါကြုပ်လေးတစ်လုံးထည့်ကျွေးပေးမယ်အသားစားတဲ့ကလေးဆိုလည်းအသားလေးတွေကြသားလေးတွေငါးလေးတွေထည့်ကျွေးပေးမယ်ပြီးရင်ထမင်းကျော်ခဆွဲကျော်ကြဆန်ကျော်လေးမှဟင်းဒီဟင်းဝဲကလေးတွေပါထည့်ပြီးရောကျော်ပေးမယ်ဟိုဟင်းဒီဟင်းဝဲစားတော့တန်တက်များတဲ့အစားအစာတွေဆိုရင်အုံနောက်ကိုအယုံဆူဆိုင်မှုကောင်းတော့ချက်ချင်းလန်းသွားတယ်အဲ့တော့ကလေးကအေးဆောင်မကန်းထဲမှာအိတ်ငိုက်မနေတော့ဘဲနဲ့သူဖြေရမယ့်စာတွေအကုန်လုံးကိုလည်းအကုန်လုံးပြန်ပြီးတော့ပြန် recall လုပ်ပြီးဖြေနိုင်မယ်တက်လက်လက်တက်ကြွရနဲ့နောက်နေ့ဆက်ဖြေရမယ့်စာမွေးတို့လည်းလူကလန်းလန်းဆန်းဆန်းဖြစ်ဖြစ်လည်းဖြစ်နေမယ်အဲ့တော့ဆိုရင်နေကင်းစာကလည်းစားတင်တယ်စာမွေးပြီးနေကင်းစာဟောပြီးညစာဆိုတာလည်းစားတင်တယ်အဲ့တော့မနေ့စာဆိုတာလည်းနေကင်းစာရောညစာရောတစ်ခုမှချန်လှတ်ထားလို့မရတဲ့အစားအစာတွေဖြစ်တယ်နောက်တစ်ခုကစားကြက်နေတော့မှမိခင်နေရာနေဘေးမှာကျွေးတက်ကြတဲ့အစားအသောက်တွေတရေစာအဖြစ်ကျွေးတယ်အဲ့ဒီတရေစာတို့ဒီလိုစာမွေးရက်မှာကျူးဆိုင်ပြီးကျွေးစေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ခုနစမပြောတဲ့အချိုးတွေအငန်းတွေအစီတွေအဲ့ဒီသုံးခုနဲ့ပြည့်ဝနေတဲ့ခုနစားသုံးကုန်အလွယ်လောက်ထားတဲ့ပစ္စည်းတွေပေါ့နော်ဒါမျိုးတွေကိုစားမယ်ဆိုရင်ကလေးရဲ့ညံကပေါ့နော်ဒီအုံနောက်အာယုံဆူဆိုင်မှုကနည်းစေရောဟိုကစားတွေဒီလိုကြက်မှတ်နေတဲ့အချိန်မှာသူကအနှောက်အယှက်ဖြစ်စေတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ဒါမျိုးလေးတွေတော့ဒီရက်ထဲမှာကျေးဇူးပြုပြီးတော့လေမိခင်တွေအနေနဲ့ရောအထူးသဖြင့်မိခင်တွေပြောရတာလေမိခင်တွေကကလေးကိုအနာကပ်ကျွေးတာလေလက်ဖက်တုပ်လေးကျွေးကော်ဖီလေးတောက်ပါအောင်အဲ့လိုမျိုးတားဆောက်ကျွေးတော့လေအဲ့တော့မိခင်တွေကိုပြောစေချင်ပြောချင်ပါတယ်အဲ့တော့တကူရဲ့သားငယ်တမိငယ်လေးတွေကိုဆယ်တန်းကျောင်းသားပဲဖြစ်ဖြစ်တက္ကသိုလ်မှာတက်နေတယ်ကလေးတွေပဲဖြစ်ဖြစ်မိခင်တွေကိုဂယူးဆိုင်ပြီးတော့ဒီရက်ကလေးမှာကျမကြီးနဲ့ညီညွတ်တဲ့အားရပြေဝတဲ့တဘာဝစားသုံးအသီးအနှံလေးဥမာငပြောသီးတွေဆိုခုပေါ်နေပြီတရေသီးစိမ့်ပေါ်နေပြီနော်ကစွန်းဥတွေရှိတယ်ဖျုံဒါမျိုးတွေကိုဂယူးဆိုင်ပြီးကိုသားတမိငယ်တို့တရေစားဖြစ်ကျွေးတာမျိုးမနေ့စာနေ့ကင်းစာညစာမှလည်းလုံလုံလောက်လောက်အဟာရကိုပြည့်စုံအောင်လုံလောက်အောင်စုံလင်အောင်ကျွေးပေးမယ်ဆိုရင်အခုစောင်းဝင်းဖြီတော့မယ်တားငယ်တမိငယ်တို့ကအကုန်လုံးကျမ်းမာထက်မြက်ပြီးတော့အုံနောက်ညာနေဖွင့်ပြိုးမယ်စားရီအကုန်မှတ်မိပြီးတော့တကယ်ကိုရွှေရွှေလန်းလန်းနဲ့ရသမျှတွေအကုန်လုံးကိုသူတို့ရိမ်းမှန်းချက်ပန်းတန်ရောက်ကြမှာပါလို့ဟုတ်ကဲ့ပါတော်တော်လေးပြည့်စုံပါတယ်เนาะโอเคအဲ့တော့ဆရာမပြောရတဲ့အတိုင်းပဲပေါ့နော်ဟိုကိုယ့်ရဲ့ဟိုသားသမီးတွေကိုခရီးဆိုင်တဲ့အခါမှာဆိုရင်ဒါကျန်းမာရေးပိုင်းဆိုင်ရာမှာအာဟာရပြည့်ဝအောင်ရေနောက်ပြီးတို့ညင်ညံသွေးပိုင်းရောနောက်ပြီးခုနကပြောသလိုစိတ်ပိုင်းဆိုင်ရာဆောက်ရှောက်မှုကလည်းလိုအပ်တာပေါ့နော်အဲ့တော့ဆရာမပြောရတဲ့အထက်မှာဆိုလည်းအများကြီးပါသွားတယ်ဆိုတော့ပြည်သက်တီဘက်ကနေပြီးတော့ကိုယ့်ရဲ့ဟိုသားသမီးတွေတို့ရဲ့ကျန်းမာရေးအခြေအနေရပေါ့နော်လိုအပ်တဲ့အာဟာရနဲ့ပတ်သက်ပြီးတော့သိချင်တဲ့မိကုန်းတွေရှိမယ်ဆိုရင်တော့နောက်တစ်ပိုင်းမှာဖုန်းခေါ်ဆိုလိုက်ပါဖုန်းခေါ်ဆိုမှုနဲ့တူပြန်လည်ဆုံတွေ့ပါအောင်မယ်ရှင့်